မင်္ဂလာပါအခုပို့ချမဲ့သင်ခန်းစာကတော့အဝေးသင်တက္ကသိုလ်စတုတ္ထနှစ်ဓာတနိကဗေဒအထူးပြုကျောင်းသားကျောင်းသူများအတွက်ပြဋ္ဌာန်းထားတဲ့ Phil-4101 Philosophy of Religion 1 သင်ရိုးထဲမှာ Chapter-5 သင်ခန်းစာမှာပါတဲ့ The Critical Examination of the Philosophy of Religion Part 1 ကိုဆွေးနွေးပို့ချမှာဖြစ်တယ်ပို့ချရတဲ့ရည်ရွယ်ချက်များကတော့ 1. To understand the nature of philosophy, religion and science. ဓာတနပညာရဲ့သဘောတဘာဝဘာသာတရားရဲ့သဘောတဘာဝသိပ္ပံပညာရဲ့သဘောတဘာဝကိုနားလည်ရန် 2. To know their relationship with one another. ဖော်ပြပါပညာရပ်များရဲ့တစ်ခုနဲ့တစ်ခုဆက်ဆက်နွယ်မှုကိုသိရှိရန် 3. To understand the problem with religious concept and language. ဘာသာတရားဆိုင်ရာယူဆချက်ဘာသာစကားပြဿနာအကြောင်းအရင်းကိုနားလည်သဘောပေါက်ရန် 4. To avoid religious extremism and to attain peace, unity and among those different religions. ဘာသာရေးအစွန်းရောက်မှုများရှောင်ရှားရန်နှင့်ကွဲပြားခြားနားတဲ့ဘာသာတွေကြားမှာငြိမ်းချမ်းမှုညီညွတ်မှုရရှိစေရန်တို့ဖြစ်ပါတယ် It is quite useful to discuss science, religion and philosophy under one heading in order to articulate their similarities and difference. သိပ္ပံပညာဘာသာရေးဓာတနပညာတို့ရဲ့တူညီမှုခြားနားမှုတွေကိုရှင်းရှင်းလင်းလင်းပြောဆိုနိုင်ဖို့ဒီပညာရပ်တွေကိုခေါင်းစဉ်တစ်ခုတည်းအောက်မှာဆွေးနွေးခြင်းဟာအလွန်ကိုအသုံးဝင်လာပါတယ် Science is generally held to be opposed to religion because of its distinct aim and method. သိပ္ပံပညာဟာ၎င်းရဲ့ထူးခြားချက်ရည်ရွယ်ချက်တွေနည်းစနစ်တွေကြောင့်ဘာသာရေးကိုဆန့်ကျင်မှုပြုပြီးရေပုံရကြလက်ခံပါတယ် Its aim is cognitive and its method is empirical. ၎င်းရဲ့ရည်ရွယ်ချက်ဟာသိမှုဆိုင်ရာဖြစ်ပြီးနည်းစနစ်ကတော့အတွေ့အကြုံနဲ့သက်ဆိုင်တာဖြစ်ပါတယ် It aims to increase our knowledge of nature. သိပ္ပံပညာဟာကျွန်ုပ်တို့ရဲ့သဘာဝဆိုင်ရာအသိတွေကိုတိုးတက်စေဖို့ရည်ရွယ်ပါတယ် This knowledge enables to exploit nature for our purpose. ဒီအသိပညာဟာကျွန်ုပ်တို့ရဲ့ရည်ရွယ်ချက်တွေအတွက်သဘာဝတရားကိုအသုံးချနိုင်စွမ်းရှိပါတယ် The method adopted by science for acquiring this knowledge is empirical. That is, it is based on human experience. ဤပညာကဒီအသိပညာဟာလက်တွေ့ဖြစ်တယ်ဆိုတာကိုသိရှိဖို့သိပ္ပံပညာနဲ့သဘောတူညီမှုပြုတယ်။ဒါဟာလူသားအတွေ့အကြုံပေါ်မှာအခြေခံတာပဲဖြစ်တယ် Experience in science means observation, experimentation and verification. သိပ္ပံပညာရှိအတွေ့အကြုံဟာကြည့်ရှုလေ့လာခြင်းလက်တွေ့စမ်းသပ်ခြင်းမှန်ကန်တိကျမှုကိုစစ်ဆေးခြင်းကိုဆိုလိုတယ် Religion on the other hand is largely a matter of personal faith and belief. တစ်ဖက်ကကြည့်ရင်ဘာသာတရားဆိုတာပုဂ္ဂလဆိုင်ရာယုံကြည်မှုသက်ဝင်မှုဆိုင်ရာအရေးပါတဲ့အရာတစ်ခုပဲဖြစ်တယ် It aims at liberating man from bondage to materialistic life. ဘာသာတရားဟာရုပ်ပိုင်းဘဝဆိုင်ရာချုပ်နှောင်မှုတွေကလွတ်လပ်တဲ့လူသားဘဝကိုရည်ရွယ်ပါတယ် Thus, science and religion seem to tread different paths for reaching different goals. ဒါကြောင့်သိပ္ပံပညာနဲ့ဘာသာတရားတို့ဟာကွဲပြားခြားနားတဲ့ရည်မှန်းချက်တွေရောက်ရှိဖို့ကွဲပြားတဲ့လမ်းကြောင်းတွေနဲ့ရှောက်လန်းဖို့ဖြစ်တယ်လို့ယူဆရပါတယ် Philosophy is distinct from both science and religion since it does not entirely rely on observation and analysis for the discovery of truth and neither is it personal faith. ဓာတနပညာဟာသိပ္ပံပညာဘာသာရေးပညာနှစ်ခုစလုံးသဘောမှာခြားနားမှုရှိပါတယ်။ဘာကြောင့်လဲဆိုရင်ဓာတနပညာဟာအမှန်တရားကိုတွေ့ရှိဖို့အတွက်ကြည့်ရှုလေ့လာခြင်း
ခွဲခြမ်းစိတ်ဖြာခြင်းပေါ်မူမတည်သလိုတူတယောက်ရဲ့ယုံကြည်သက်ဝင်ခြင်းပေါ်မှာလည်းမူမတည်တဲ့အတွက်ဖြစ်တယ် It aims to develop right understanding of life and the world by critical reflection ဒသနပညာဟာဘဝရဲ့မှန်မှန်ကန်ကန်နားလည်သဘောပေါက်မှုတွေတိုးတက်စေဖို့နဲ့လောကကိုဆင်ခြင်သုံးသပ်တတ်ဖို့ရည်ရွယ်ခြင်းဖြစ်ပါတယ် Science and philosophy are similar since they are both cognitive disciplines while religion and philosophy are similar in concerning themselves with the nature of man and his destiny သိပ္ပံပညာနဲ့ဒသနပညာနှစ်ခုစလုံးဟာသိမှုဆိုင်ရာစီမင်းစည်းကမ်းသဘောဆောင်တဲ့ပညာရပ်များဖြစ်တဲ့အတွက်ကြောင့်တူညီမှုတွေရှိကြပါတယ်။ဘာသာရေးနဲ့ဒသနပညာဟာလူသားရဲ့သဘောတဘာဝနဲ့သူ့ရဲ့ကံကြမ္မာတွေဟာသူတို့ကိုယ်တိုင်သက်ဆိုင်တဲ့သဘောဆောင်တာတွေကြောင့်တူညီမှုများရှိကြပါတယ်။ Science pertains to knowledge of the physical world သိပ္ပံပညာဟာရုပ်လောကဆိုင်ရာအသိပညာများနဲ့ဆက်နွယ်နေပါတယ် Observation, experience and experimentation leads to the final decision in science သိပ္ပံပညာမှာကြည့်ရှုလေ့လာခြင်းအတွေ့အကြုံနဲ့လက်တွေ့စမ်းသပ်စစ်ဆေးခြင်းဟာနောက်ဆုံးဖြတ်ချက်ချခြင်းကိုဦးတည်တဲ့ပညာရပ်ဖြစ်တယ် A scientist relies on the facts of observation and approaches knowledge through experiments သိပ္ပံပညာရှင်တစ်ယောက်ဟာလက်တွေ့စမ်းသပ်မှုကတဆင့်နည်းပညာဆိုင်ရာအသိပညာများနဲ့ကြည့်ရှုလေ့လာခြင်းဆိုင်ရာအချက်အလက်တွေပေါ်အားကိုးအားထားပြုရပါတယ် Science gives complete liberty to questions and personal verification before accepting true about facts သိပ္ပံပညာဟာအချက်အလက်တွေရဲ့မှန်ကန်မှုကိုလက်မခံမီပုဂ္ဂိုလ်ရေးဆိုင်ရာစစ်ဆေးမှုများစူးစမ်းမှုဆိုင်ရာမေးခွန်းများကိုပြည့်စုံတဲ့လွတ်လပ်ခွင့်များကိုပေးပါတယ် Science proceeds with the acceptance of certain uncontradictory basic principles သိပ္ပံပညာဟာတိကျသေးချာမှုရှိတဲ့စံကျင်ဘက်သဘောမဆောင်တဲ့အခြေခံစည်းမျဉ်းတွေရဲ့လက်ခံမှုနဲ့အတူဆက်လက်ဆောင်ရွက်မှုပြုပါတယ် A scientist believes that everything has a cause and nothing happens without a cause သိပ္ပံပညာရှင်တစ်ယောက်ဟာအရာရာတိုင်းမှာအကြောင်းတရားတစ်ခုရှိတယ်လို့ယုံကြည်တယ်အကြောင်းတရားမရှိဘဲဘယ်အရာမှမဖြစ်နိုင်လို့ယုံကြည်လက်ခံပါတယ် The scientific outlook is based on two things သိပ္ပံဆိုင်ရာအမြင်ဟာအကြောင်းတရားနှစ်ခုပေါ်အခြေခံပါတယ် 1. Is supreme confidence in human intellect and capability of understanding and 2. A general belief that everything in the world can be explained 1. လူသားအသိဉာဏ်မှာအရေးပါဆုံးယုံကြည်မှုနဲ့နားလည်မှုဆိုင်ရာစွမ်းရည် 2. လောကရဲ့အရာရာတိုင်းကိုရှင်းပြနိုင်တယ်ဆိုတဲ့ရေပုံရကြကြယုံကြည်မှုရှိခြင်းတို့ဖြစ်ပါတယ် Scientific outlook is the direct antithesis of the religious outlook which suggests that certain things cannot be explained as they are the work of God သိပ္ပံနည်းကျအမြင်ဟာဘာသာရေးအမြင်နဲ့ဓာတ်ရိုက်ဆန့်ကျင်တဲ့အမြင်ဖြစ်ပါတယ်ဘာသာရေးအမြင်ဟာထာဝရဘုရားနဲ့သက်ဆိုင်တဲ့ဆောင်ရွက်ချက်တွေဖြစ်တဲ့အတွက်ကြောင့်၎င်းဟာတိကျတဲ့အရာကိုမဖြေရှင်းနိုင်ခြင်းဖြစ်တယ်လို့တင်ပြကြပါတယ် The scientific investigation of nature has led to wage a long struggle against human ignorance, superstition and skepticism တဘာဝတရားကိုသိပ္ပံနည်းကျစူးစမ်းလေ့လာခြင်းဟာလူသားတွေရဲ့မသိနားမလည်မှုအယူသီးမှုနဲ့တန်တရားဝါဒကိုဆန့်ကျင်လျက်ရေရှည်ကြိုးစားမှုတစ်ခုကိုတာဝန်ယူဆောင်ရွက်ဖို့ဦးတည်ထားတာဖြစ်တယ် When Copernicus said the earth moves around the sun, everyone was amazed and scientists were viewed with suspicion. သိပ္ပံပညာရှင် Copernicus ကကမ္ဘာကြီးဟာနေကိုလှည့်ပတ်၍ရွေ့လျားတယ်လို့ပြောတဲ့အခါလူတိုင်းအံ့ဩခဲ့ကြရပါတယ်။သိပ္ပံပညာရှင်များဟာလည်းတန်တရားအမြင်များရှိခဲ့ကြတယ်။ Today, when it is reported that man has landed on the moon, no one looks with wonder. ဒီနေ့ခေတ်မှာတော့လူသားဟာလကမ္ဘာကိုခြေချနိုင်တာကိုအစီရင်ခံစာတင်သွင်းနိုင်တဲ့အခါမြည်သူများ
This difference in human reaction is the result of long struggle that science had to wage against disbelieving men. လူသားတွေနဲ့ဆိုင်တဲ့ထူးခြားတဲ့တုံ့ပြန်မှုတွေမှာခြားနာခြင်းဟာကာလကြာရှည်စွာကြိုးစားမှုရဲ့အကျိုးရလဒ်ပဲဖြစ်တယ်။ဒါဟာသိပ္ပံပညာကမယုံကြည်တဲ့လူသားကိုဆန့်ကျင်ဘက်လှုပ်ဆောင်ရခြင်းဖြစ်တယ်။ Scientific researchers have led to the clarity of our conception about nature. သိပ္ပံသုတေသီများဟာတဘာဝတရားကြီးနဲ့ပတ်သက်တဲ့ကျွန်ုပ်တို့ရဲ့အယူအဆများရဲ့ရှင်းလင်းပြတ်သားမှုကိုဦးတည်ပါတယ်။ Two further points may be made about the impact of scientific knowledge. ထပ်မံ၍သိပ္ပံနည်းကျအသိများရဲ့အကျိုးသက်ရောက်မှုကိုအချက်နှစ်ချက်သတ်မှတ်နိုင်ခဲ့ပါတယ်။ Firstly, science has alienated man from nature. ပထမအချက်ကတော့သိပ္ပံပညာဟာတဘာဝတရားမှလူသားနဲ့ကင်းကာလျက်ရှိပါတယ်။ This is because scientific knowledge is extremely specialized and narrow. ဒီလိုဖြစ်ခြင်းဟာသိပ္ပံဆိုင်ရာအသိတွေဟာအစွန်းရောက်တဲ့အလေးထားမှုနဲ့ကျဉ်းမြောင်းမှုတို့ကြောင့်ဖြစ်တယ်။ It divides nature into minute units like molecules and atoms with which we are not familiar. ၎င်းဟာတဘာဝတရားကိုအသေးဆုံး unit များဖြစ်တဲ့ molecule များ atom များအဖြစ်သို့ခွဲခြားလိုက်ပါတယ်။ဒါတွေနဲ့ကျွန်ုပ်တို့ဟာကြောင်းဝင်မှုမရှိကြပါ။ This fragmentation of nature leads to our alienation from it, since this is not the way we perceive nature in our everyday existence. ဒီတဘာဝတရားရဲ့အစိတ်စိတ်အမမဖြစ်နေတဲ့အရာတွေဟာတဘာဝတရားမှကျွန်ုပ်တို့ရဲ့ကင်းကာမှုတွေကိုဥတည်နေပါတယ်။ဒါဟာနေ့စဉ်ဘဝတည်ရှိမှုမှာကျွန်ုပ်တို့တဘာဝတရားကြီးကိုသိမြင်သဘောပေါက်နိုင်တဲ့နည်းမဟုတ်သောကြောင့်ဖြစ်တယ်။ Secondly and more positively, science has been of enormous benefit since it has freed us of our superstitious belief about nature. ဒုတိယနည်းကတော့ပို၍တိကျတဲ့အချက်ဖြစ်ပါတယ်။သိပ္ပံပညာဟာကြီးမားတဲ့အကျိုးကျေးဇူးကိုဖြစ်စေတဲ့အတွက်ကြောင့်သိပ္ပံပညာဟာကျွန်ုပ်တို့ကိုတဘာဝတရားရဲ့အယူသိမှုများကကင်းလွတ်စေပါတယ်။ It has thus enabled us to understand and use nature for our purpose. ဒါကြောင့်ကျွန်ုပ်တို့ရဲ့ရည်ရွယ်ချက်တွေအတွက်တဘာဝတရားကြီးကိုအသုံးပြုခြင်းနဲ့နားလည်သဘောပေါက်ဖို့စွမ်းဆောင်မှုတွေရှိလာပါတယ်။ Coming to religion, it is generally identified with rituals, with practice of one kind or another, with taboos and inhibitions and restraints of various kinds. ဘာသာရေးနဲ့ပတ်သက်ပြီးတော့ဘာသာရေးဟာရေပုံရအဖြစ်အစဉ်အလာရိုးရာအခမ်းအနားများအနေဖြင့်၎င်းဘာသာရေးအမျိုးအစားတစ်ခုသို့မဟုတ်နောက်အမျိုးအစားတစ်ခုကိုလက်တွေ့အလေးကျင့်ပြုခြင်းအဖြစ်၎င်းရှောင်ရှားခြင်းဟန်တာခြင်းအစရှိသောအမျိုးမျိုးသောကန့်သတ်ခြင်းအဖြစ်၎င်းဒန်းတူသဘောထားမှုရှိလာပါတယ် Mostly, religion implies belief in God. အဓိကအားဖြင့်ဘာသာရေးဟာဖျားသခင်ကိုယုံကြည်ခြင်းလို့ဆိုလိုရာရောက်တယ် Perhaps religion started with fear, but the idea of God came from wonder and awe. ဘာသာတရားဟာအကြောက်တရားနဲ့စတင်ခဲ့ပေမဲ့ဖျားသခင်ဆိုတဲ့စိတ်ကူးဟာအံ့ဩစရာများထိတ်လန့်ခြင်းများကနေဖြစ်လာပါတယ် Religion also means worship in one way or another, and in such acts of worship, the believer humbles himself, surrenders to the God of his belief. ဘာသာရေးဟာနီလန်တစ်ခုသို့မဟုတ်အခြားနံတစ်ခုမှာဝတ်ပြုကိုးကွယ်မှုကိုဆိုလိုတာဖြစ်တယ်။ဒီလိုကိုးကွယ်မှုမှာယုံကြည်မှုရှိသူကသူကိုယ်တိုင်နှိမ်ချသူသူ့ရဲ့ယုံကြည်မှုကိုထာဝရဘုရားထံအနံ့ထားတာဖြစ်တယ်။ In religion, there is something that cannot be explained. ဘာသာရေးမှာဒီသဘောကိုရှင်းပြနိုင်ခြင်းမရှိပေ It can also be interpreted as understanding based on perception with oneself. သဘောပေါက်နားလည်မှုဟာကိုယ်တိုင်သိမြင်မှုပေါ်အခြေခံတယ်လို့ဘာသာရေးကိုအနက်အဓိပ္ပာယ်ဖွင့်ဆိုနိုင်ပါတယ်။ Religion proclaims that behind all these phenomena,
the world of nature and man, there is the reality called God. ဘာသာရေးဆိုတာလူသားနဲ့တဘာဝလောကကြီးဖြစ်ရမြအားလုံးရဲ့နောက်ွယ်မှာဖျားသခင်လို့ခေါ်တဲ့အစစ်အမှန်တရားရှိတယ်လို့ထုတ်ဖော်ပြောကြားတာဖြစ်တယ်။ Thus, religion is not just based on faith. It is based on the fact that men who have discovered God come and tell us that they have discovered so. ဒါကြောင့်ဘာသာတရားဆိုတာယုံကြည်မှုပေါ်အခြေခံခြင်းသာမဟုတ်လူသားဟာဖျားသခင်ကိုရှာဖွေတွေ့ရှိခဲ့ပြီးဖျားသခင်ကကျွန်ုပ်တို့ကိုပြောကြားခဲ့တာတွေပေါ်အခြေခံတာဖြစ်တယ်။ There are men who claim to have experienced God, become conscious of something within themselves. လူသားတွေဟာထာဝရဘုရားသခင်တည်ရှိတယ်ဆိုတာမိမိတို့ရဲ့သိစိတ်အတွင်းမှာတွေ့ကြုံခံစားရတယ်လို့အခိုင်အမာဆိုပါတယ်။ In this sense, religion is said to lead to a universal consciousness. ဒီအဓိပ္ပာယ်ဟာဘာသာတရားဟာအကျွမ်းမဲ့သိစိတ်တစ်ခုကိုဥတည်ဖို့ပြောဆိုကြခြင်းသာဖြစ်တယ်။ Religion is identified with feeling, emotion and sentiment, cult, ritual and faith. ဘာသာတရားကိုခံစားနိုင်စွမ်းရှိမှုပြင်းထန်တဲ့ခံစားမှုဘာသာရေးကျင့်ထုံးစနစ်နဲ့ယုံကြည်မှုစတာတွေနဲ့အတူအတိအမှန်ပြုကြပါတယ်။ Religion begins with a simple rite but ends with the sublime realization. ဘာသာတရားဟာဘာသာရေးဓလေ့ထုံးစံတွေကနေစတင်ပေမဲ့မြင့်မြတ်တဲ့နားလည်သဘောပေါက်မှုတွေနဲ့အဆုံးသတ်ပါတယ်။ In between faith and such realization, there are so many things with which religion is related. ယုံကြည်မှုနဲ့နားလည်သဘောပေါက်မှုအတွင်းမှာဘာသာတရားဆက်နွယ်မှုတွေများစွာရှိပါတယ်။စတုထနဲ့ဒါသနိကဗေဒအထူးပြုကျောင်းသားကျောင်းသူများအနေဖြင့်ယခုပို့ချခဲ့တဲ့သင်ခန်းစာများကိုတည်တည်ချာချာလေ့လာပါလို့မှာကြားလိုက်တယ်။